င်းစင်းမှုကြောင့်ဈေးကွက်အတွင်းအစောပိုင်းခက်ခဲလာနိုင်တော့လဲနောက်ပိုင်းတွင်ရွှေဈေးများတည်ငြိမ်သွားနိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရွှေနဲ့လောဝလက်ဆောင်ဝယ်ယူရမှာ300ခိုင်နှုန်းအထိကုန်သွယ်လုပ်ငန်းခွင့်ချတင်စေရမယ်လို့ရွှေရခွန်ကောက်ဥပဒေမှာပြင်ဆင်လိုက်တာကြောင့်ဈေးကွက်အတွင်းအစပိုင်းခက်ခဲလာနိုင်တော့လဲနောက်ပိုင်းမှာရွှေဈေးတွေတည်ငြိမ်သွားနိုင်တယ်လို့ရွှေလုပ်ငန်းရှင်တိုင်းဝိုင်းကတည်ရပါတယ်အရှင်းကရွှေလက်ဝရတနာကိုကုံသွယ်ခွန်တရားကိုင်းနှုံးဖြင့်တစိမ့်ကောင်းခွန်အနည်းနဲ့ကဲ့ရလေရှိပြီးရွှေရဲ့အုံးခဲကတော့ကုံသွယ်ခွန်ကင်းလို့ဆက်ရင်မှာပါတယ်လို့ဆိုပါတယ်။ဩဂုတ်လ29ရက်မှာပြင်ဆင်လိုက်တဲ့အခွန်ကောက်ဥပဒေမှာတော့လက်ဝရတနာအပြင်ရွှေသုံးရွှေခဲတွေအပေါ်မှာလည်းတုံးရာကိုင်းနှုံးကုံသွယ်ခွန်ဆောင်ရမယ်လို့ပြင်ဆင်သတ်မှတ်ခဲ့တာပါ။အဆိုပါရွှေနဲ့ပတ်သက်တဲ့အခွန်ကောက်ဥပဒေပြင်ဆင်လိုက်တာကြောင့်ဈေးကွက်အတွင်းတရားဝင်ထက်မှောက်ခိုဘက်ကိုပိုလျှောက်သွားနိုင်ပြီးတရားဝင်လှုပ်ဖို့ကလူကြီးမှရနိုင်သလိုတရားမဝင်လှုပ်တာတွေကတော့ဥပဒေရအရေးယူခွင့်ရှိလာတာကြောင့်မလွယ်လောက်တော့ဘူးလို့ရွှေဆိုင်လုပ်ငန်းရှင်နဲ့ဈေးကွက်ကြွမ်းကျင်သူတပ်ဦးကရန်ကုန်မီဒီယာဂရုကိုပြောပါတယ်ဒါအပြင်ရတနာလုပ်ငန်းလုပ်ကိုင်းရှာမှာတိတ်ကျက်သွားနိုင်ပြီးဥပဒေတက်ရောက်ပြီးလို့ဥပဒေစိုးမိုးမှုရှိလာရင်တော့ဝိသမလောဘသားတွေလက်ချက်ကြောင့်ရွှေဈေးတွေကမောက်ကမမဖြစ်နိုင်တော့ဘဲဈေးနှုန်းတည်ငြိမ်သွားနိုင်တယ်လို့ရွှေဆိုင်လုပ်ငန်းရှင်နဲ့ဈေးကွက်ကြွမ်းကျင်သူတဦးကဆက်လက်သုံးသပ်ပါတယ်ငွေကြေးခွာချမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုတိုက်ဖြတ်ရေးဆိုင်ရာဥပဒေအခွန်ဆောင်ပါကငွေကြေးခွာချမှုဥပဒေအရကျုံးဝင်တယ်လို့အရေးယူနိုင်တယ်ဆိုတာရွှေကုံတဲတွေအနေနဲ့သတိထားရမယ်လို့လဲဆိုပါတယ်။ဒါကြောင့်အခွန်ဆောင်နဲ့ထောက်ထားခိုင်လုံရင်လဲငွေကြေးခွာချမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုတိုက်ဖြတ်ရေးဆိုင်ရာဥပဒေနဲ့အရေးယူခံရနိုင်တယ်လို့လဲသုံးသပ်ပါတယ်။ဩဂုတ်လ28ရက်ထုတ်အခွန်ကောက်ဥပဒေဟာအောက်တိုဘာလ3ရက်နေ့ကနေစတင်အကျုံးဝင်မှဖြစ်ပြီး2025ခုနှစ်မတ်လ31ရက်နေ့အထိအကျိုးသက်ရောက်စေရမယ်လို့လဲထည့်သွင်းပြဋ္ဌာန်းထားတယ်လို့သိရပါတယ်ရှင်။